ျွန်းပေါ်ရှိအုံးပင်အုံးတန်းများမှာပင်လယ်လေအလာတွင်ရိမ့်နှဲ့ချေရာကျွန်တော်တို့အားလက်ဝေရန်ကြုံနေတယောင်ယောင်ပင်ရောက်ပြီဟိထုံလမုတ်ရွာစွာဒါပဲကျွန်းဤကန်းဆက်၌ငါးဖန်းလေကြီးအချို့နှင့်ဖောင်များတစ်ပင်စီကိုထွန်းဖောက်၍လှုပ်ထားသောလှင်ငယ်များထိုးဆိုင်ထားချည်၏ပင်လယ်နှင့်အသားကျနေသောကျွန်းသားများကလှင်နှပေးတွင်တွေ့ကပ်၍ရေချိုးသူကချိုးရေကူးသူကကူးရေငုပ်သူကငုပ်နှင့်ညီရသူကျွန်တော်တို့တိုက်အားစိတ်ကြည်နူးပျော်ရွှင်စေပါသည်ဟေးမင်းတို့ရောက်လာပြီကိုဟာစူရန်ကြီးတို့လာပြီဟေးဟာဟာဟာစူရန်ကအသက်12နှစ်ရှိကြပြီအယောင်အသွေးမှာနေလောင်တန်ကြောင့်မီးကျင့်ကျင့်ကြီးနေအောင်ခန္ဓာကိုယ်အပေါ်ပိုင်းကဗလာကျင်းပြီအသားအရောင်ကဲ့သို့ရှိသောသပင်များကထိုးထိုးထောင်ထောင်တနေ့ကကျုံးကိုလာတဲ့မော်တော်ပေါ်မှာမင်းတို့ကိုမျှော်နေတာကွာပါမလာလာနဲ့အဖေနဲ့ပင်လယ်ထဲလိုက်သွားပြီးတယ်ရှိရှိအေးဖားပေါက်ကြီးခေါ်လာလို့မင်းစီကိုရောက်လာတာဆိုရင်ဟုတ်တယ်ဒုဗတာတို့ဆိုရင်ဒီပင်လယ်ကြီးဖယ်ရောက်နေတယ်ငါကလည်းကျုံးရောက်တာနဲ့အလုပ်ပိစအတွက်ဟိုရွာသားထီရွာရောက်နေအားလာမဟုတ်ဘူးမင်းတကယ်ရင်းမျိုးကိုမင်းမက်ခရူးဆိုင်ခေါ်ထားပြီးတော့စီရင်ဟုတ်တာပေါ့လာအိမ်သွားကြမယ်ကျွန်တော်တို့ဒီပင်လယ်မှကျွန်းစီတို့လွတ်လပ်စွာတိုက်ခိုက်လာသောလေပြင်းနှင်းများကိုရှူဆိုင်သွင်းရင်စူရန်ခေါ်ဆောင်ရာနောက်သို့စိတ်လက်ပေါ်ပါစွာလိုက်ခဲ့ကြပါတော့သည်ကျွန်းသူကျွန်းသားဆလုံတိုင်းရင်သားများကကျွန်တော်တို့တစ်တိုက်အားအထူးဆန်းလို့ကြည့်နေကြ၏အချို့တက်တူရွယ်တူကလေးများကအော်ချင်းကြောက်ရွံ့ချင်းအမူအရာနှင့်ကျွန်တော်တို့နားမလည်နိုင်သောဘာသာစကားကိုအော်ဟစ်ကြ၏အဲ့ဒါမင်းတို့ကိုနှုတ်ဆက်နေတာကွာ။အော်ဒီလူလား။ဟေးသူပြန်နှုတ်ဆက်လိုက်ကြရအောင်။ဟေးဟွေးဟိဟိဟာဟာ။စူရန်ဤဖခင်ဦးချွန်တုံနှင့်မိခင်ဒေါ်မောလာကကျွန်တော်တို့အားဖော်ရည်ပြူငါစွာကြိုဆိုကြပါသည်။ငါတို့မှာကသားသမီးဆိုလို့ခင်ရမယ်ရှိရရင်ငုံငါဖန်အလုပ်တွေကိုငါနဲ့တူတူသူကကူညီနိုင်လေဟုတ်တယ်စူရန်ကသူ့ရဲ့အလုပ်တွေကိုအများကြီးကူလို့တတ်နေပြီစူရန်တကယ်ချင်းတွေရောက်တုံးရောက်ခိုက်ကျွတ်မှာစိတ်ချမ်းချမ်းသာသာလေပတ်နာအောင်မင်းကူဆိုင်ခလေးတို့ကလည်းတို့အိမ်မှာဘာအနာမှုမှမထားနဲ့လွတ်လွတ်လပ်လပ်နေကြပေါ့ကွယ်နော်ကဲခီးပတ်လာတာလေးပျောက်သွားတဲ့တောင်ကြီးကစားသွားပြီးချိုးကြတာပေါ့ဆူရန်။ကောင်းပြီဖားပေါက်ကြီး။လာကြောက်ချက်မင်းတို့ရေကူးတက်တက်မို့လား။ဝါးနင်းတဲ့ဘဘပေါ့ဟေး။စီးစာအယောင်ပြီးအနောက်ခေါ်ရာကျွန်းတွင်တောက်ပနေပြီးပစွန်စီရောင်နေရောင်ကြီးကတင်လေပြင်ကိုထိုးဆင်းနေသည်။တဲတောင်ပြင်ကန်းဆတ်၌ကျွန်တော်တို့ရေချိုးကြသည်။ခရီးတလျှောက်ပင်မနှင်းနယ်မှုများကတင်လေရေထိ၍ပျောက်ပြဲသွားပြီ။အတော်ပင်ကိုလက်ပေါ်ပါကစိတ်ကိုလန်းဆန်းစေပါတော့သည်ဟေးအဝီရောက်မှုချန်တော့တော်ပြီဟေးချောင်းချက်နဲ့ချော်ချီလာတတ်တော့တော့ကြဆုံးမှောင်တော့မှာပြီးပါပြီပါပါကြီးရဲ့အပပါရေထီလို့ထင်တယ်ဖိုက်တောင်ဆန်လာပြီဆိုရင်ဟိဟိလာမင်းတို့တွေရောက်မယ်ဆိုလို့ငါမေကထီထီတားထွက်ပြင်းနေသားကိုတေချာချက်ပြုတ်ထားတာကွာဝါတာစားကြပြီတော့ထိုညအဖို့စူရန်တို့ကြေးမွေးသောထမင်းဝိုင်းတွင်ပဇွန်တို့ရေခုဟင်းအချားပင်လေစာအစုံကိုစားတောက်ပြီးသည်နှင့်ကျွန်တော်တို့နှင့်ဘားပေါက်ကြီးပါအစီတရရနှင့်ကောင်းကင်ထမမိတ်တုတ်မိတ်တုတ်ကျဲကလေးများ၏မျက်စိရှိဝဲအိပ်ပျော်သွားပါတော့သည်တရက်နနက်အာယုံပြုတ်ချိန်တွင်ကျွန်တော်နှင့်ဂျော်ဂျီမွေးချန်အဝီတို့သည်စူရန်ခေါ်ဆောင်ရာကျွန်းအောက်ပိုင်းသို့လိုက်သွားခဲ့ကြပါသည်။တောင်ဆက်နေရောင်ကြီးအောက်တွင်စီးစိမ်အပြည့်နှင့်နှင်းဆက်နေကြသောလက်အများအပြားကိုတွေ့ရ၏။ဝေးဟိုဟိုကောင်ရနေတာမဟုတ်ဘူး။ဟုတ်တယ်ကြောက်ချက်ဒီလက်ကြီးတချို့ကတို့အသက်ထအများကြီးကြီးရဲ့ဒီကောင်ကြီးတွေလာဆိုင်ရကလေးကတဲတော်မြေမှာဥဥဝေါရောက်နေကြတာကွာ။ဟုတ်လား။ဒါဆိုလက်ယူတူးကြမယ်လေ။ဖြစ်ဖြစ်ပေါ့ကွာ။လာဟိဖိတ်ကြည့်ရလိုက်စီးကြည့်ပါလား။ဖိတ်စီးလို့ကောင်းပါလား။စူရန်ကပျော့ပျော့ဆူဆူနဲ့လက်ဖိုင်ဖိုင်ကြီးတစ်ခေါက်ဤကြောပေါ်တို့ခုံးတက်လိုက်ရာ။ဟာယော။လက်မကြီးအား
จ้าหนันตะจาเพียงตินเลเรเซมเปียลูอิอัมเมลีตุญาโอฮ่าฮ่าฮ่าแต่ห่อปาล่ะงารุแลซีอ่าวกุเลกโกชาเฮလေကြီးများကိုကြောပေါ်တက်ခွာစီကြပြီ။ခင်မြန်စွာပင်လေတဲ့စင်ပြေသွားသောလေများနဲ့အတူကျွန်တော်တို့ရေထဲလိုက်ပါသွား၏။ကိုစီးရဲ့လက်အထီးလာအမလာတည်အောင်လုပ်အောင်တော့ကြောကြီး။မင်းတိချင်ပင်လေရေအောက်ထိလိုက်သွားပါလားမှုချင်။ဟိဟိလေကြီးများရေအောက်သို့ရှုံးမုံဝင်ခြင်းကျွန်တော်တို့အားလုံးကန်းဆက်သို့ပြန်ကူးလာရ၏။ကျွန်တော်စိတ်အထင်းချောင်းသာကန်းချေစက်၌ရေကစားရသောဘောဝင်များထက်ယခုလိမ့်စီရသည်ကပိုပြောစရာကောင်းပါသည်။စူရန်ကကန်းဆက်ရောက်သည့်နှင့်ဒုတ်ချွန်တစ်ချောင်းဖြင့်တောင်ပြင်သဲမော့မော့များကိုထိုးထိုးဆော့ဆော့လှုပ်နေ၏။ဟေးချောကြီးတို့မွေးကြတို့ဒီလိုလာကြဟေ့ရော့ထားလက်ဥခြင်းမယ်။ဟေးဒါဖြင့်တူးကြတာပေါ့။ချောက်ချက်ဒီမှာတော့တခြင်းဟာဖွဲဥနေတာပဲစူရန်ကြီးလဲကြီးတယ်ဟေ့သူရန်ဒုတ်ချွန်နဲ့ထိုးဆိုင်ပြရာနေရာရှိတဲများအားရက်ထုတ်လိုက်လျင်လက်ဥများကိုအခွေသားတွေ့ရ၏လက်ဥများကိုတချီးကျော်ကြီးအစိုးရဲ့သို့ခပိုက်ပိုက်ယူကြသည်ကျော်ကြီးဥကြီးဥကြီးချမ်းမီတော့ကွဲကုန်မယ်နော်ဟင်းမင်းမင်းနော်ဘာဖြစ်တာလဲငါကလက်ဥကြီးပြောတာကွာဟိဟိကျွန်တော်တို့တွေကအုံတန်းများအောက်တွင်အုံးလက်ချောင်များမိပုံရှူ၍လက်ဥများပြုတ်စားကြသည်။စူရန်တက်ခူးသောအုံးသီးစိမ်းများကိုလည်းဓားဖြင့်နှိဖြက်ပြီးတောက်လိုက်။လက်ဥဝါလိုက်နှင့်လွန်စွာအရသာရှိ၍တဘာဝစည်းစိမ်ရှံနေပါတော့သည်။ကျွန်တော်တို့ဒုံးလက်မုတ်ကျေးရွာတွင်ရှိနေစဉ်တည်းရက်စူရန်တို့အိမ်သို့ဦးနာတီပောင်ဆိုသောလူကြီးတဦးရောက်လာပါသည်။ဦးနာတီပောင်သည်အသက်40ခန့်ရှိ၏။မင်းနာပြုံးရွှင်၏အသားဖြူတော်လဲနေလောင်ကံကြောင့်အသားနီးပြင်းပြင်းရှိချေသည်ရောက်လာပြီလားဆရာအေးမင်းတို့မိသားစုအတွက်လက်ဆောင်တွေငားယူလိုက်ရော့အေးမလားအမဆရာဆရာကြီးရင်စူရန်ဤပြောပြချက်အရဦးနာတီပောင်သည်မြည်ပြီးမြို့မှရောက်လာမှတိတိကျကျမသိရပါသူ့ဖခင်ဦးချွန်တုံနှင့်အဖေတို့တွေ့လာပြီးခင်မင်းသားကြောင့်လည်းမရင်မရသူကအဖေနဲ့တော့ခင်တာကွာဒါမှလည်းဇာဝအလေရောက်တာ50ကျောင်းရှိတော့လေသူရောက်လာရင်ခုလိုပဲဒုမိသားစုတို့ဝတ်စရာစားကြတော့အငယ်လက်ဆောင်လာနေကြပါကွာဒီကိစူရန်ဤမိသားစုမှကျွန်တော်တို့တိုက်အားဦးနာတီပောင်နဲ့နှိမ့်ဆက်ပြီးပါသည်အပြင်းအပြင်းရှံနေသောဦးနာတီပောင်ကလိုအပ်သည့်ထက်ဖော်ဖော်ရည်ရည်ပြုရှိ၏ဒါရန်ကုန်ကလာလေဆိုရက်အတူကြီးပါဆရာはい、ちっちゃい狂いにね。で、今度ウパンナ来らちゃらば。高ね、高ね。てんれや教者じくわ。お、だね、ウパンピアはもう来ばや。あべがしをやわてさね、撤退してや。えんぼり、あろしよ狂いにとろとねじすうやね、あこやを叩けやてま。あがみのパジパンを撤けなくわ。よ。みのとねじにさぼチョコレートを渡と。တရားပါရှိရပဲစကြည့်။အော်မင်းတို့မူတန်ရဲ့မြေငါချူပြောကြအောင်လက်ဆောင်လေးလာပို့ပေးမယ်ဟင်းဟင်း။ဦးနာတီပောင်ကကျွန်တော်တို့နဲ့ခဏမျှစကားလက်ဆောင်ကြပြီးသည်နှင့်ဦးချွန်တုံနဲ့စားတော့ဝိုင်းခွဲထိုင်ချေ၏။ဒေါ်မောလာကအဲ့ထမင်းဝိုင်းအတွက်ခုတ်ထစ်ချက်ပြုတ်စီမံပါတော့သည်။မင်းပင်နဲ့ဦးနာတီပောင်ကြီးကတကယ်ငယ်ကောင်းသူပေါ်ကြီးကြနေရတယ်နော်။သူကအားရသဘောကောင်းတယ်ကြရောက်တိုင်းငါတို့အိမ်မှာလည်းတဲတာကွာတခါတလေအဖေနဲ့ပင်လေတက်လိုက်သွားပြီလင်းကားရဲ့ဈာမပြန်ရောက်လာတတ်တယ်ငါကတော့ဒီလိုမထင်ဘူးဆိုရင်ဒီလူကြီးကိုအခက်ခဲပြီးတော့ပြောရရင်သူ့မှာအလုပ်တစ်ခုခုအတွက်လှုပ်ရထားပုံရှိခုလည်းဒုနဲ့တိတိချင်းရောရောနော်နော်ရင်းရင်းနှီးနှီးလုပ်ပြီးဘာမှမဆိုင်လုပ်ပြန်လက်ဆောင်ဖျက်ပေးဦးမယ်ဆိုတယ်ဒါကတော့ချောက်ချက်ရင်သူ့ငကိုစင်းရင်းကစေနာကောင်းဖို့နေမှာပေါ့ဖတ်ပါပေါ့ကောင်းမြင်ဆမ်းမှာဟာမဟုတ်သေးဘူးမိုးချမ်းရဒီလူကြီးရုပ်လက္ခဏာကတမျိုးပဲဘလို့ဆိုတာတော့ငါတိတိကျကျပြောမပြတတ်ဘူးထားပါကွာသူနဲ့သူကတတူရုပ်တူတွေမှမဟုတ်တာလာကွာမနေ့ကငါတို့ခုထားတဲ့တစ်ပင်စင်းလုံးတွေကဖောင်ဖွဲ့ရအောင်
ပြီးရင်တောင်ဘက်ကြောက်ဆောင်နေကြမှာပစုံထိုင်လိုက်ကြတာပေါ့ကျော်စရာကြီးကျွန်တော်တို့ဒီဖောင်ဖွဲ့ရန်အတွက်ပိုင်းဖြတ်ထားသောတစ်တင်စီများကိုကိုင်းလက်ကိုင်းရွက်များခုတ်၍အချောတက်ကြပြီးထို့နောက်ချီနောင်ဖွဲ့ရန်ကျိုးအတွက်နွယ်ပင်ရှင်များကိုအသုံးပြုကြ၏ဟေးဟေးဟေးပြောစရာကြီးဆိုရင်အခုမှသင်္ဘောပြက်လို့ကျုံမတော်တယ်လေသင်္ဘောသားကြီးတွေလို့ဆိုငါးငါးလုံးနေတာကြာနေတာပဲသလုံးတွေနဲ့ကျိုးတွေကိုအဲ့ဒီမှာခဏပုံထားပြီးငါနဲ့ခဏလက်ဖြတ်ကြအောင်ဟေးတနည်းရာဝင်ငါးစီပိုင်းအလွတ်များကိုတွေ့ရ၏ကျွန်းစုများမှငါးများကိုမြို့တို့တဲယူရာတွင်အသုံးပြုခဲ့ပြီးဖောင်းမန်းပေါက်ပြဲ၍ဆွန့်ထားခြင်းဖြစ်သည်ဖြစ်သည့်စီပိုင်းကြီးတွေကိုအောက်မှခံပြီးအပေါ်ကသလုံးတွေဖြစ်ပြီးဖောင်းဖွဲ့ကြတယ်ဟာဆွေရစိကူကတကယ်ကောင်းပါလေဟာဒီဖောင်ရင်းစီးရင်းတို့ရဲ့ပုံစံစကားကျုံးနေလိုက်ပြန်နေလေရောက်ပြီအတော်ပင်ခိုင်ခန့်တက်ရက်သောဖောင်ကစည်းကိုကျွန်တော်တို့ရကြည့်ပြီကျွန်တော်တို့တစ်တိုက်ကလက်ဖြစ်ဖောင်ကလေးကိုကြည့်ပြီးအတော်ပင်ကျင့်နဲ့အားရနေကြပါသည်ဟေးငါကအေးငါတို့ကဟာဟာဟာဖောင်လေးတစ်စီးကိုပိုင်ရလိုက်ပြီနဲ့ကျွန်တော်တို့ဒီရွာနှစ်မနီးမဝေးရှိတဘာဝအတိုင်းလှပနေသောကျွန်းလေးများစီတို့တွားချင်စိတ်ပြင်းပြနေကြချီရာဖောင်ကူရေချပြတော်သည်တုံးမဟာဝဲပါဟာဘုကောင်ကြောကြည့်ဘောပူရကြဖလီဆက်ဖလီဆက်ဘာမှမဟုတ်ဘူးမှန်ကြအောင်ကလမရောက်ကြဖလီဆက်ဖလီဆက်ဟာဟာဟာဟိဟိဟိဖောင်ကရေပေါ်တွင်ပေါ်လို့ပေါ်နေ၏ကျွန်တော်တို့ငါးယောက်ကိုလေးချိန်ရှိတော်လဲအခန်ငါးစီပိုင်းများကတဝက်ကြကြောတာမြုပ်ကြ၏မင်းမင်းရှာပူလာပါလိကျောင်းလေးစီရာဒီဥရုကလည်းတာယာသည်တို့ဖြင့်ကျွန်တော်တို့သည်စူရန်ဥဆောင်မှုဖြင့်လော့တက်များကိုစီလော့ခတ်ကကြောက်ဆောင်ကျွန်းကလေးများစီတို့ရွေရှားခဲ့ကြပါသည်ပင်လယ်ပြင်မှ၆တွေ့ရာသည်ဖြစ်သည့်အလျောက်တာယာ၏ရေပြင်ပြလဲလဲကရှုံဆုံးနိုင်ကျောက်ဆောင်များပေါ်များသောစိမ့်ညွညွကျွန်းကလေးတချွန်းစီတို့ကျွန်တော်တို့ဖောင်ထိုးဆိုင်ကပ်ပါသည်ဟောရောက်ပြီရှင်နေတာနေမထွက်စင်းနဲ့အနောက်ကအတားလိုက်ခဲ့ကြကျွန်းကလေးမှာလိုင်းပုတ်တံများမှပတိတ်ဆိတ်နေသည်ပင်လေကနန်းအချို့ကကျွန်တော်တို့အတံပလန်များကြား၍ထင်ဤဘေးတိုက်ပြေးထွက်သွားကြသည်ဘာတော့လဲဆူရန်ရောက်လောင်းနေလားရှုငါညှက်လိုက်အနာတော့မယ်ချက်ချက်လူတိုင်းကျွန်းသားတွေလည်းရှိနေမလားဟာဟာဟာဘယ်ကပါကြောကြီးရဲ့မင်းကတော့ရွှေရှင်ကြီးကြည့်ပြီးအချောက်လုံးတတ်ပါရောလားဆူရန်ဒီကြောက်ဆောင်များထူထက်ရာရေဆက်တို့ချွတ်နှင်းသွားဤကျွန်တော်တို့လည်းနောက်မှနှုတ်ဆက်စွာလိုက်ပါလာကြပါသည်ပင်လယ်လိုင်းတို့ကြောက်ဆောင်ကိုရိုက်ပုံနေပုံမှာ Iron Cross TYG မှစီးချက်မှန်မှန်တိခတ်နေသလိုပင်ရင်မုံရင်မွားတို့မှာဖွာကနေဖွာကနေလွင့်စင်သွား၏ကြည့်လို့ပင်ကောင်းသေးတော်ဆူရန်သည်ရုတ်ချင်းပင်ကြောက်ဆောင်အကျူကြားမှပစွန်ဖန်းဆွဲထုတ်၏ဟာမိပြီအဲဟိုမှာတကောင်ဖမ်းကြလေခွာခါလိုက်ကနေမိအောင်မှာဖမ်းဆုပ်ကိုမိပြီဟာဟာဟာကြီးကြီးပဲဟာဟာပြီးပြီပြီးပြီကြောက်ဆောင်နေကြတဲ့ပြေးဝင်ကုန်ပြီပစွန်တို့ကြီးများကလက်ကောက်ဝစ်ရှိသည်ကျွန်တော်တို့ကပျော်မဆုံးမော်မဆုံးနှင့်အမိဖမ်းကြ၏ချောက်ချဲ့ကောင်ကြီးတွေကမဖုတ်ဆိုင်တက်ရတာရှိလားခွာဟာဟာဆွေရရင်မဖုတ်ဆိုင်နှမျောစရာကြီးခွာစီပြန်ဟင်းချက်တော့ကမယ်ဒါမျိုးကြီးတွေကဒူးရံကုန်မှာကြားပွေုံတက်တဲ့နဲ့တည်ရူနေရတာခွာဟုတ်တယ်ဆွေရဒီပစွန်တို့ကြီးတွေကအမေကျော်ဒူးရော်လမ်းနဲ့ကောင်းနေပဲခွာဘာလို့ဟာလို့ရမှာဒီကောင်တွေကတော့ဒီငါတို့မိမိမိထက်နိုင်ငံညာစီရတော့ပို့ပဲအတိတ်တရှိတာလေဟာဟာဟာဝန်ချင်ရတော့ပြောတတ်နေတယ်ဒါမို့မိကျော်ထွေးတော်လမ်းလို့ဆိုတာပေါ့လေဟိဟိအဲဒါပေမဲ့ဘုရှောင်းရင်စက်တငင်းဖြစ်သွားအောင်ခေါင်းတွေတော့ထားခဲ့တာရှင်လို့အာတော်တော်သိသွားပါပြီချင်သွားပါပြီဟင်ဘာချက်စားတယ်လဲမစုံတော့မှာပါတဲ့ခေါင်းဟွန်းကောင်ကြောကြီးဟင်ဒီရောက်ရအားလုံးအတော့ခုံဆိုင်ပစုံနိုင်နေကြတာမင်းကငုတ်တူကြီးဘာလုပ်နေရလဲငါကြောက်တယ်ဟာအင်းကြောက်ရင်ပစုံတော့မစားနဲ့မွေးချမင်းဟာလေငါ့ဆိုတိတ်ကတ်တတ်တာလာပါဟာ
ရန်ကုန်ရောက်ရင်ဒါမျိုးတွေကြုံရတော့မှာမဟုတ်ဘူး။ဟာဟာ။ဂျော်ဂျီတယောက်ရေဆက်တွင်ကျွန်တော်တို့လုတ်တကဲ့သို့ပဇွန်ထုတ်ဆန်းလေ၏။အာ။ဟေး၊ဟေးကောင်လေး၊လာကြအောင်၊လာကြအောင်။ဟင်း၊ဘာဖြစ်တာလဲဂျော်ဂျီ။ငါ၊ငါလက်ထဲကပဇွန်ထုတ်အကြီးကြီးဆန်းနေလေ။နဲလည်းကောင်းကြီးမဟုတ်ဘူး။ကြောက်ကြောက်ဆရာကြီးဟာ။ဟေး၊မလွတ်စင်နဲ့မလွတ်စင်နဲ့။ငါတို့ကလာပြီ။ဒီညကအကောင်ကြီးကြီးပုံရ။အီးယား။ငါတဲမမာတော့ကိုကြောက်လာကြောက်တယ်ဟာဟိဟိတချီကျော်ကြီးမှာမြက်ပြူးဆန်ပြအလန့်တကြောင်းအော်ဤကျွန်တော်တို့လဲကျော်ကြီးလက်မြုပ်ထားရနေရာတို့လက်ကိုစီစုပြုံမြင့်မြုပ်ကြသည်အဲဟုတ်ပါရဲ့မဲတဲ့ကောင်ကြီးမဟုတ်ဘူးကဆုမဟုတ်ပါကွာချင်းတော့တချောင်းတချောင်းကအတော်ရှိတာဒါဆိုနှစ်ချုပ်အကောင်ကြီးနေပါပေါ့ဖြည်းဖြည်းဆော့ပြီးဆော့တင်လာကဲအလုံးမင်းကြီးရဆုံးမိပြီဆိုရင်ဘာလို့ဆော့တင်ကြမလဲဟိOkay, ready? 1, 2, 3, 4. Hi, da, da. ကျွန်တော်တို့ဆုံးမိတော့အရာကရေပေါ်အရောက်တွင်ပဇွန်တုံကြီးနှင့်လာလာမှမဆိုင်တင်လေတွင်ဖြတ်တန်းသွားလာနေကြတော့တင်မော်တစည်းစည်းပေါ်မှဆုံးပြစ်ကြကြံခဲ့တော့လူအတုံးဆောင်ပုပ်နှံကြီးတရံလာဖြစ်ဖြစ်ပြီ။ခကြီးကျော်ကြီးကလုံးလိုက်တလွဲရည်ပဲ။ဟာဟာဒါမှမင်းတို့ပြောနေရင်ကဒီလောက်ကြီးတဲ့ပဇွန်တုံကြီးငါမင်းမမိုးပါဘူးလို့နေပါတယ်သူဖမ်းမိရဲ့ပဇွန်တို့ကြီးကိုသူ့ပဲမဖုတ်ချင်ဘူးအင်းတော့ဘာဘာညောင်တဲ့တင်းတင်းနဲ့တုတ်လိုက်ရည်အာငါနော်ဟာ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 ကျွန်တော်တို့ဒီထိုနေ့အဖို့ညနေစောင်းမှကြွားတို့ပင်ကြ၏လက်သေးတွင်ပဇွန်တို့နှစ်ကောင်သုံးကောင်စီကိုစီကိုငါပိုက်လာကြသောအိမ်ပြန်၌ဘာပေါင်ကြီးနှင့်စူရန်တို့မိဘများကိုတွေ့ရပါသည်ပြန်လာပြီလားကွာငါအရောင်းဝင်ပြီးလို့ပြန်ပြောင်းလာတော့မင်းတို့မရှိဘူးဆိုရင်ကစူရနဲ့ရှောက်နေပြီဆိုတာတွေ့ပြီးသားပါဟုတ်တယ်ပဇွန်တို့ကြီးကိုတောင်းလိုက်တာပါဘာကြီးပေါ့လေကောင်းပါပေါ့ဒီကောင်ကြီးတွေနဲ့ဒီနေ့ဒီညစာလေးရတဲ့ပြင်ဒီစားကြတာပေါ့ကွာရှင်းလို့ဟာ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 နှွေးရသည်ကုံဆုံးချင်တို့ရောက်ရှိလာပါပြီအချိန်ကမြင့်တန်းကောင်းရန်စူရအပါဝင်ကျွန်တော်တို့ဒီလှေဦးနဲ့ထိုင်ပြီးမိုးကောင်းကင်ကြီးကိုမော့ကြည့်လျက်လိုက်လာသည်ကျဲဝင်ကလေးများတလက်လက်တောက်ပါနေသည်ပင်လယ်ပြင်ကြီးမှာလှိုင်းများတသိမ့်သိမ့်လူးလွန်နေ၏။ဆူရဖခင်ဥချွန်တော်နှင့်ဥနာတီပေါင်းတို့မှတဝိုင်းဖွဲ့စကားကောင်းနေပါသည်